ကွန်စောမင်္ဂလာပါမင်္ဂလာပါကိုကျော်ကကိုကျော်ကနဲ့ကျွန်တော်တို့ရဲ့ဒီနေ့ editorial talk မစခင်မှာပြည်ရင်းပြည်ပကပြည်သက်ကိုကျွန်တော်တို့ဒီနေ့နှုတ်ခွန်းဆက်ချင်ပါတယ်အဲ့ဒါကတော့မင်္ဂလာနှစ်တကူဖြစ်ပါစေလို့ကျွန်တော်တို့အားလုံးဆုတောင်းပါတယ်နှစ်တကူမှာပြည်ရင်းပြည်ပကမြန်မာပြည်ပွားတိုင်းရင်းသားတွေတိုင်းရင်းသူတွေစိတ်ချမ်းသာကိုယ်ကျန်းမာရှိပါစေလို့ကျွန်တော်တို့ကဒီကနေပြီးတော့ဆုတောင်းပါတယ်ထူးသဖြင့်ပြည်တွင်းမှာနေ့စဉ်လိုခက်ခဲကြမ်းတမ်းတဲ့စိန်ခေါ်မှုတွေကိုဖျက်ဆီးနေရတဲ့ဖျက်ဆီးနေသူတွေအားလုံးကိုလည်းကျွန်တော်တို့ကနှုတ်ခွန်းဆက်ပါတယ်အားလုံးဘေးရန်ကင်းပါစေလို့ဆုတောင်းပေးပါတယ်ARDကအားလုံးကိုလေးစားချစ်ခင်ကြောင်းဒီနေရာပြောပြရစေကျွန်တော်တို့အားပေးတဲ့ပြည်သက်လူကြီးကိုလည်းထူးကျေးဇူးတင်ပါတယ်လို့ဒီနေရာပြောပြတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာမင်္ဂလာနှစ်သစ်ဖြစ်ပါစေဟုတ်ကဲ့ဒီနှစ်ဆန်းတရက်နေ့မှာတော့ဒီစစ်ကောင်စီကနေပြီးတော့ဒီအကျဉ်းသား3000ကျော်ရှော့ပေါ့ခွင့်နေနဲ့လွတ်ပေးလိုက်တာတွေ့ရတယ်ဆိုတော့အဲ့ဒီအထဲမှာထုံးစံအတိုင်းပေါ့လေဒီလွတ်တဲ့အထဲမှာနိုင်ငံရေးကျဉ်းသားတော်တော်ကိုနှဲပါပြီးတော့ဒီခိုးဆိုးလူနိုင်တွေကိုအဓိကထားပြီးလွတ်တာတွေ့ရတယ်ဒါပေမဲ့အဲ့ဒီနေ့မှာထွက်လာတဲ့သတင်းအရာကတော့စိတ်ဝင်စားစရာကောင်းပါတယ်အဲ့ဒီထဲမှာနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့နိုင်ငံတော်သမ္မတဦးဝင်းမြင့်တို့ကိုနေကျဲကျုပ်ရွှေ့တယ်ဆိုတဲ့သတင်းထွက်လာတာတွေ့ရတယ်ဒါပေမဲ့ဘယ်နေရာကိုရွှေ့လိုက်တယ်ဘလို့ရွှေ့လိုက်တယ်ဆိုတဲ့ကိစ္စကိုတော့စစ်ကောင်စီကလျှို့ဝှက်ထားတာတွေ့ရပါတယ်ဆိုတော့ဒီအကြောင်းအရာနဲ့ပတ်သက်ပြီးအရင်ဆုံးစဆွေးနွေးပြပါအောင်ကွန်စောဟုတ်ကဲ့ကျွန်တော်တို့သတင်းတောက်တွေသတင်းစာဆရာတွေ editor တွေအနေနဲ့နံပါတ်1လုပ်ရမယ် homework အလုပ်ကတော့ fact checking ပဲဖြစ်ပါတယ်ဒေါ်အောင်ဆန်းစုကြည်နဲ့သမ္မတဟောင်းဦးဝင်းမြင့်တို့ကိုထောင်ကနေပြောင်းနေဆိုတဲ့သတင်းကိုကျွန်တော်တို့စစ်တပ်ကိုထောက်ခံတဲ့မီဒီယာတွေကနေစပြီးလွှင့်တာကျွန်တော်တို့တွေ့ရတယ်နောက်တနိုင်ကျော်ကြာမှာဗိုလ်ချုပ်ဇော်မင်းတို့ကထွက်ပြီးတော့မီဒီယာတွေကိုထွက်ပြီးပြောတာကျွန်တော်တွေ့ရပါတယ်အဲ့ဒီခါမှာတော့သူပြောတာရာသီဥတုကအပူချိန်ပြင်းထန်နေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ဒေါ်အောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်မှမဟုတ်ပါဘူးကျန်တဲ့ကျမ်းမာရေးရအခုလိုအပ်တဲ့အကျဉ်းသားတွေဒီကိုအကျဉ်းသားတွေပြီးရင်အသက်ကြီးတဲ့အကျဉ်းသားတွေကိုအပူဒဏ်ကကာကွယ်နိုင်ရေးအတွက်လိုအပ်တဲ့ကာကွယ်မှုတွေလှုပ်ဆောင်ပေးလျက်ရှိပါတယ်လို့ဗိုလ်ချုပ်ဇော်မင်းကထွက်ပြောတာကျွန်တော်ကြားရပါတယ်သူပြောတဲ့အထဲမှာဒေါ်ဆန်းစုကြည်နဲ့သမ္မတဝင်းမြင့်ကိုနေရာကနေရွှေ့တယ်ဆိုတာခိုးမပါတာကျွန်တော်မတွေ့ရဘူးဆိုတဲ့အခါကျပြန်တော့ကျွန်တော်တို့ပြန်ပြောအောင်မှာBBC VOA ARD ပါဝင် Reuters AP တခြားနိုင်ငံတကာသတင်းတွေအရလည်းဒေါ်ဆန်းစုကြည်နဲ့ဦးဝင်းမြင့်ကိုနေပြည်တော်မှာရှိတဲ့ location တစ်ခုကိုရွှေ့သွားတယ်ဆိုတဲ့သတင်းတွေရေးသားဖော်ပြတာကျွန်တော်တို့တွေ့ရပါတယ်ဒါပေမဲ့ဒီနေ့ဒီအချိန်အထိတကယ်ရွှေ့တာလားထောင်ထဲမှာပဲဆက်ရှိနေတာပဲလားဒါအပြင်ထောင်ထဲမှာပဲအပူဒဏ်နဲ့ရော့အောင်လို့အဲကူလာလို့အစီအစဉ်မျိုးတွေအစီအစဉ်ပေးတာလားဆိုတာမျိုးကျွန်တော်တို့အခုထိအသေးချာမသိရသေးတာဖြစ်ပါတယ်ဒေါအောင်ဆန်းစုကြည်ရှိနေတဲ့နေပြည်တော်အကျဉ်းထောင်နဲ့ပတ်သက်ပြီးတော့ကြားရတဲ့သတင်းတွေကသတင်းကောင်းတော့မဟုတ်ဘူးပေါ့နော်နေပြည်တော်အကျဉ်းထောင်ကကြွက်ချင်ရင်ပေါ်တယ်အဆိုးဝါးတဲ့နေရာပေါ့နော်ဆိုပြီးတော့ဒီပြောဆိုတာတွေရှိတယ်ဆိုတော့သူ့အတွက်ကဒီနေရာတချို့ကဆိုရင်ဒါငရဲထောင်လို့တောင်ပြောနေကြတယ်ဆိုတော့သူ့အတွက်ကဘလောက်အဆင်ပြေနိုင်မလဲတော့မသိဘူးပေါ့လေဒေါ်ဆန်းစုကြည်ကဒီနေ့ဒီချိန်ဒီစစ်ကောင်စီရဲ့အကျဉ်းသားအဖြစ်နဲ့ဆက်ရှိနေသေးတာပဲဖြစ်တယ်ရွှေ့တာမရွှေ့တာနဲ့မဆိုင်ဘူးနံပါတ်1ဆိုတော့နံပါတ်2ကတော့ဒေါ်ဆန်းစုကြည်ကိုအာဏာသိမ်းတဲ့နေ့ကစပြီးတော့အမှုမျိုးမျိုးစီမီဖန်ဆီးထောင်ချခဲ့တာဖြစ်တယ်နံပါတ်3ချက်ကတော့ဒေါ်ဆန်းစုကြည်ဟာဒီနေ့ဒီချိန်မှာပဲဗိုလ်ချုပ်ဇော်မင်းထွန်းပြောသလို heat stroke နဲ့ပဲတစ်ခုဖြစ်ခဲ့ရင်ထောင်ထဲမှာနေနဲ့ဆုံးမကွယ်လွန်သွားခဲ့မယ်ဆိုရင်တော့ဒေါ်ဆန်းစုကြည်ဒီနေ့ဒီချိန်မှာသူ့ဖခင်လိုအာဇာနည်ဖြစ်သွားမှာပဲအဲ့လိုဖြစ်ခဲ့ပြီဆိုရင်ရောတိုင်းပြည်မှာရှိတဲ့သူ့ကိုလေးစားကြည်ညိုချစ်ခင်ကြတဲ့သူတွေသူ့ရဲ့မဲဆန္ဒရှင်တွေကဘလို့တုံ့ပြန်မလဲဆိုတာလည်းကျွန်တော်တို့တွေ့ရမယ်လို့ကျွန်တော်ထင်တယ်ထောင်ထဲမှာပဲရှိနေတဲ့အချိန်မှာကျွန်တော်တို့ဒေါ်ဆန်းစုကြည်နဲ့အနီးကလုပ်ခဲ့ကြတဲ့ဒုဝန်ကြီးဟောင်းတွေပြီးတော့ Sean Turnell economic advisor ပေါ့နော်စီးပွားရေးအကြံပေးတွေကမီဒီယာတွေကိုထွက်ပြောခဲ့တာတွေရှိပါတယ်အဲ့ဒါဘာလဲဆိုတော့နေပြည်တော်အကျဉ်းထောင်ဟာအဆိုးဝါးဆုံးအကျဉ်းထောင်ထဲမှာပါတယ်အပူဒဏ်အပြင်ကြွက်တွေပရစိတ်တွေချင်းတွေကင်းချေပြားတွေနဲ့အရန်ကိုဆိုးရတဲ့နေရာတစ်ခုလို့ရှောင်းတနာကိုယ်တိုင်ကနေကေအေးရှာကိုပြောခဲ့ပူပါတယ်ဒါပေမဲ့
အဲ့ဒီအကျဉ်းထောင်ထဲမှာစိတ်တဲ့အခိုင်မာဆုံးနဲ့မငြီးမညူပဲဆက်ပြီးတော့နေနိုင်တာနေနေတဲ့အကျဉ်းသားတွေထဲမှာထိတ်ဆုံးအကျဉ်းသားကတော့ဒေါ်အောင်ဆန်းစုကြည်ပဲလို့တွေ့ခဲ့တဲ့သူတွေကအဲ့လိုပြောတာရှိပါတယ်ဆိုတော့သူ့ရဲ့စိတ်ဓာတ်ကိုကျွန်တော်တို့ပြတာပေါ့နော်တကယ်လို့များဟာလာဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့ဗိုလ်ချုပ်ဇော်မင်းထွန်းကိုအဲ့ဒီနေပြည်တော်ထောင်ထဲမှာထားကြည့်မယ်ဆိုဘယ်လိုဖြစ်မလဲဆိုတာခင်ဗျားတို့ကျွန်တော်တို့တွေးကြည့်ကြပါတော့ဆိုတော့ဒါတကယ်ကိုလည်းစိတ်ဝင်စားဖို့ကောင်းပါတယ်ဒေါ်အောင်ဆန်းစုကြည်ကိုထိန်းသိမ်းထားတဲ့နေရာကိုaircon ဟလာလေအေးပေးဆက်တက်ပေးဖို့ကိုထောင်အာဏာပိုင်တွေကပြောတဲ့အခါမှာလဲဒေါ်အောင်ဆန်းစုကြည်ပြန်ပြောခဲ့တာရှိပါတယ်တက်ပေးမယ်ဆိုရင်အားလုံးတက်ပေးပါသူ့နေရာကတော့သူ့ရဲ့အခန်းကတော့နောက်ဆုံးပဲဖြစ်ပါစေဆိုတော့မတွန့်ပြန်ခဲ့တာရှိပါတယ်ဆိုတော့ဒါတွေကိုပြန်ကြည့်မယ်ဆိုရင်တော့ဘယ်နေရာမှာပဲရှိနေသူ့ရဲ့စိတ်သက်ခိုင်ကြည်မှုကတော့အမြင့်ဆုံးမှာရှိတယ်ဆိုတော့တွေ့ရပါတယ်သူ့အသက်ကဒီနှစ်ဆိုရင်88နှစ်ရှိပြီပေါ့နော်ဆိုတော့ဒေါ်အောင်ဆန်းစုကြည်ဘာလို့ထိမ့်သိမ်းခဲ့လဲဆိုတဲ့ကိစ္စကိုပြောကြမယ်ဆိုရင်လေဒီကစစ်ကောင်စီရဲ့ခေါင်းဆောင်ဖြစ်တဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့ဟလာသူ့ရဲ့အမုန်းတရားတွေပုဂ္ဂိုလ်ရေးအာဃာတတွေနဲ့အလုဆောင်ခဲ့တာကိုကျွန်တော်တို့အဓိကတွေ့ရတာဖြစ်တယ်။ဒါကြောင့်ဒေါ်အောင်ဆန်းစုကြည်ကိုလွတ်ပေးမယ်တို့နေရာရွှေ့ပြီးတော့တချင်ညင်ပြန်ပြီးစကားပြောမယ်ဆိုတာတွေကတော့ကျွန်တော်ထင်တယ်ဒီဘက်ကအတိုက်ခံနေရအောင်မြန်မာနိုင်ငံကိုနားမလည်တဲ့သူတွေရအောင်အတွေးခေါင်ပြီးတော့အတွေးနေချဲ့ပြီးတော့အိမ်မက်မဲ့နေတယ်လို့ပဲကျွန်တော်ကတော့မြင်ပါတယ်ခုနကောင်စောပြောသလိုပဲဒီနေအကျယ်ကျုပ်ရွှေ့ပြောင်းနဲ့မရွှေ့ပြောင်းမှုဆိုတဲ့အချက်အလက်က confirm အတိအကျတော့မထုတ်ပြန်နေတဲ့အတွက်ကြောင့်သေချာမရဘူးပေါ့လေဒါပေမဲ့အပြင်မှာကအဲ့နေအကျယ်ကျုပ်ရွှေ့လိုက်တယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အမျိုးမျိုးသုံးသက်ချက်တွေထွက်နေတာတွေ့ရတယ်ဒေါ်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်ကိုနေအကျယ်ကျုပ်ကနေရွှေ့တာစစ်ကောင်စီကဒီဖိအားတန်တွေမခံနိုင်တော့လို့ဒီ short ပေါ့တယ်ဆိုတဲ့ပုံစံမျိုးသုံးသက်ချက်တွေလည်းရှိရဆိုအမျိုးမျိုးပေါ့လေဒါနဲ့ပတ်သက်ပြီးကောင်စောအမြင်ကရောဘယ်လိုရှိလဲအခုပဲကျွန်တော်တို့ထိုင်းနိုင်ငံနေပြီးတော့ထိုင်းအစိုးရကဝန်ကြီးချုပ်ကိုယ်တိုင်ကနေပြီးတော့ဒေါ်ဆန်းစုကြည်ကိုနေဝင်ရွှေ့တာကိုကြိုဆိုတဲ့အကြောင်း press release ထုတ်တာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်နည်းနည်းတော့စောသလားလို့ကျွန်တော်တို့ခံစားမိတယ်အဲ့ဒါမျိုးပေါ့နော်အဲ့တော့ဘာကြောင့်လွတ်တယ်လဲတကယ်လို့နေရာရွှေ့ခဲ့ပြီဆိုရင်ဘာကြောင့်ရွှေ့တယ်လဲဆိုတဲ့ခြေလှမ်းလေးတွေကိုကျွန်တော်ပြန်ပြီးသုံးသပ်ကြမယ်ဆိုရင်တော့ကျွန်တော်တို့ကြည့်ရမှာတော့မြန်မာနိုင်ငံမှာရှိတဲ့တရုတ်သမတ်ချန်ဟိုင်းကနေပြီးတော့တကြံမတိုင်ခင်တော့ကနေပြီးတော့ဂရီသွားခဲ့တာကျွန်တော်တွေ့ရတယ်နေပြီးတော့မှဆိုရင်လည်းရင်းတော့လူကြီးဟောင်းတွေနဲ့တွေ့ဆုံခဲ့တာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်အဲ့ဒါတွေကအဲ့သူတွေကဘယ်သူတွေလဲဆိုတော့ဗိုလ်ချုပ်မှုကြီးအောင်တန်းရွှေသမရဟောင်းဦးသိန်းစိန်ပြီးတော့ဒုတိယဗိုလ်ချုပ်မှုကြီးဒုတိယဗိုလ်ချုပ်မှုကြီးမောင်အေးစတဲ့သူတွေကိုတွေ့ဆုံခဲ့တာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်နောက်တစ်ခုကလက်ရှိပြည်ထောင်ဝင်ကြီးတာဝန်ကိုထမ်းဆောင်နေတဲ့ဒုတိယဗိုလ်ချုပ်ကြီးရာပြည့်ပြီးတော့အမျိုးသားလုံခြုံရေးအကြံပေးဗိုလ်ချုပ်ကြီးမိုးအောင်စတဲ့သူတွေကိုလည်းတွေ့ဆုံနေတာတွေ့ရပါတယ်ဆိုတော့အဲ့ဒီတွေ့ဆုံတဲ့ကိစ္စကိုကြည့်ပြီးတော့အဲ့တွေ့ဆုံတဲ့ကိစ္စအပြင် Peking ကနေပြီးတော့ high level basic လို့ခေါ်တဲ့အစီအမြင့်အရာရှိလာတဲ့အခါတိုင်းမှာလည်းလွန်ခဲ့တဲ့3နှစ်တွင်မှာအာနာရှင်ဟောင်းဗိုလ်ချုပ်မှုကြီးဟောင်းဦးတန်းရွှေနဲ့ခဏတွေ့ဆုံတာတွေ့ရပါတယ်နောက်ပိုင်းမှာပို့ပြီးစိတ်လာတာမျိုးကျွန်တော်တွေ့ရပါတယ်တရုတ်ပြည်ကလွှတ်တဲ့ special envoy လို့ခေါ်တဲ့အထူးတန်တမန်တွေလာတဲ့အခါတိုင်းမှာလည်းစစ်ကောင်စီနဲ့တွေ့တဲ့အခါတိုင်းမှာသူတို့မေးတဲ့မေးခွန်းတစ်ခုကတော့ပါလဲဆိုတော့ဒေါ်ဆန်းစုကြည်ရဲ့လက်ရှိကျန်းမာရေးအနေအထားပဲဖြစ်ပါတယ်ဒါတွေကို dress စာပြီးတော့ဒေါ်ဆန်းစုကြည်ကိုနေရာရွှေ့ခဲ့ပြီဆိုရင်တော့တရုတ်ရဲ့လက်တွေခြေတွေပါနိုင်တယ်လို့တွက်ဆသူတွေရှိနေတာဖြစ်ပါတယ်ဒါပေမဲ့ခုနကျွန်တော်တို့ပထမကနဦးပြောခဲ့သလိုပဲဆိုတော့ဒီနေ့ဒီအချိန်ထိစစ်ကောင်စီကနေပြီးတော့ဒေါ်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်တို့ကိုနေရာရွှေ့ပါတယ်ဆိုတော့အတည်ပြုချက်ကိုတော့ကျွန်တော်တို့မရသေးတာအမှန်ပဲဖြစ်ပါတယ်ဒီသတင်းတွေထွက်လာတဲ့တစ်ချိန်တည်းမှာပဲဒီဒေါ်ဆန်းစုကြည်ရဲ့သားဖြစ်တဲ့ Mr. King Eric ကနေပြီးတော့ဗြိတိန်အခြေစိုက်မီဒီယာတစ်ခုကိုပြောထားတာကျွန်တော်ဖတ်ရှုလိုက်ရတယ်အဲ့ဒါတော့ဗာလဲဆိုတော့သူမိခင်ကိုဒါလူသားတိုင်းအဖြစ်အသုံးချမှာစိုးရိမ်နေဆိုပြီးတော့ပြောဆိုသွားတာကျွန်တော်တွေ့ရပါတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့သူတင်မဟုတ်ဘူးပေါ့နော်ခုနကောင်စောပြောသလိုပဲသူ့ရဲ့မဲဆန္ဒရှင်တွေကလည်းဒီကိစ္စနဲ့ပတ်သက်ပြီးတော့အမျိုးမျိုးသောဒီသုံးသက်ချက်တွေနဲ့ဒီစိုးရိမ်မှုတွေမျိုးမျိုးရှိနေကြတာပေါ့လေဒီပေါ်မှာလည်းသုံးသက်ပါအောင်ပြောရမယ်ဆိုရင်တော့ဒီလိုမျိုးစိုးရိမ်မှုတွေကတော့အများကြီးရှိနိုင်ပါတယ်။ဘာကြောင့်လဲဆိုတော့
မကြသေးခင်ကပဲနေပြည်တော်တိုက်ခိုက်မှုတွေရှိခဲ့တယ်နေပြည်တော်ကိုအတိုက်ခံဘက်ကနေပြီးတော့တိုက်ခိုက်မှုတွေရှိခဲ့တယ် drone စစ်စင်ရေးရလဲအခုချိန်မှာအရန်ကိုထိရောက်နေတဲ့အချိန်စစ်ကောင်စီကိုချင်းချောက်နေတဲ့အချိန်နဲ့ဖြစ်တဲ့အတွက်ကြောင့်တကယ်လို့များဒေါ်အောင်ဆန်းစုကြည်တို့တခြားထိပ်တန်းခေါင်းဆောင်တွေကိုနေပြည်တော်တနေရာမှာရှို့ဝှက်ပြီးတော့ထိန်းသိမ်းထားမယ်ဆိုရင်အဲ့ဒီနေရာတွေကပြစ်မှတ်တွေဖြစ်လာမလားဆိုပြီးတော့အစိုးရလွန်ကဲမှုတွေတော့ရှိနိုင်ပါတယ်ဒါပေမဲ့ဒီနေ့ဒီအချိန်ထိဒီဘက်ကလက်နက်ကင်တိုက်နေတဲ့အုပ်စုတွေအများစုကပြစ်မှတ်ထားတာကတော့စီးရေးပြစ်မှတ်တွေပဲဖြစ်ပါတယ်ဆိုတော့ဒါကတော့စိုးရင်လွန်ကဲမှုတစ်ခုပေါ့နော်ဒါပေမဲ့အဓိကအချက်ကကျွန်တော်တို့ဒေါ်ဆန်းစုကြည်ကိုတကယ်ရွှေ့မရွှေ့ဆိုတာဒီနေ့ဒီခိုင်မာတဲ့အချက်လက်မရှိဘူးဆိုတော့ပဲဖြစ်ပါတယ်ဒေါ်ဆန်းစုကြည်ရဲ့ကျမ်းမာရေးအားလုံးကိုတာဝန်ယူရမှာလဲစစ်ကောင်စီပဲဖြစ်ပါတယ်ကျမ်းမာရေးနဲ့လုံခြုံရေးပေါ့သူ့ရဲ့ကျမ်းမာရေးနဲ့သူ့ရဲ့လုံခြုံရေးအားလုံးကိုတာဝန်ယူရမှာတော့စစ်ကောင်စီပဲဖြစ်ပါတယ်နောက်စစ်ကောင်စီရဲ့သဘောထားကိုကြည့်မယ်ဆိုရင်လဲစစ်ကောင်စီကလုံးဝကိုယုံကြည်စရာမကောင်းတဲ့လုံခြည်စရာမကောင်းတဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်။ခေါင်းဆောင်နေတဲ့သူတွေကစာဒေါ်ဆန်းစုကြည်အပေါ်မှာရောဒေါ်ဆန်းစုကြည်ထောက်ခံတဲ့သူတွေပေါ်မှာဘာမှသဘောထားအပြောင်းလဲရှိပုံလဲမရပါဘူး။အဲ့တော့ကျွန်တော်အဲ့လိုပဲပုံမြင်လေးမြင်ပါတယ်။တခုထပ်ပြီးပြောချင်တာပါလေကျွန်တော်တို့ဒေါ်ဆန်းစုကြည်ကိစ္စလားဦးဝင်းမြင့်ကိစ္စကိုပြောနေတယ်တစ်ချိန်တည်းမှာပဲကျွန်တော်တို့မနစ်က2023မှာစစ်ကောင်စီရဲ့ထိပ်တန်းခေါင်းဆောင်2ယောက်အဖမ်းခံရပါတယ်တခြားငယ်သားတွေလည်းပါသွားပါတယ်အဲ့ဒါဘယ်သူလဲဆိုဒုတိယဗိုလ်ချုပ်ကြီးစိုးထွန်းနဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဖြစ်ပါတယ်အဲ့ဒီသူတွေကိုထောင်နှစ်ရှည်လာများချခဲ့တယ်သူတို့အာဂတိလိုက်စားမှုတွေနိုင်ငံတော်ဗဏ္ဍာငွေတို့နိုင်ငံတော်ဗဏ္ဍာငွေတွေနိုင်ငံတော်စီးပွားရေးကိစ္စတွေအလွဲသုံးစားလုပ်မှုတွေနဲ့ဖမ်းခံခဲ့ရတာဖြစ်ပါတယ်သူတို့မှတကယ်ကို criminal လို့ပြောလို့ရပါတယ်အမှုစင်တာမဟုတ်ပါဘူးဒေါ်ဆန်းစုကြည်တို့အမှုဆိုတာကအမှုစင်ပြီးတော့ဖမ်းတာဖြစ်ပါတယ်ဆိုတဲ့အခါမှာပြန်ကြည့်မယ်ဆိုရင်တော့ခုနကဒုတိယဗိုလ်ချုပ်ကြီးစိုးထွန်းနဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့သူ့အပေါင်းပါတွေဒီနေ့ဒီချိန်ဘယ်မှာချုပ်လောင်ထားလဲလို့ကြည့်မယ်ဆိုမြန်မာပြည်မှာရှိတဲ့အချင်းထောင်တွေမှာသူတို့ဖမ်းဆီးထားတာကိုကျွန်တော်တို့အခုတည်းကတက်တည်ထောက်တာမရှိတာကျွန်တော်တို့တွေ့ရတယ်အဲ့တော့စစ်တပ်ကအတိုင်းဝိုင်းပြန်ကြည့်မယ်ဆိုရင်သူတို့အခုချိန်ဒီစစ်တပ်ထဲမှာပဲရှိတဲ့အချင်းထောင်တွေထဲမှာVIP prisoner ဖြစ်နေဟလာအရေးကြီးပုဂ္ဂိုလ်အကျဉ်းသားဖြစ်နေပဲဆက်ပြီးထားတယ်facility ကောင်းကောင်းနဲ့ဆက်ပြီးတော့နေရာတုံးပဲဖြစ်တယ်ဆိုတဲ့သတင်းတွေထွက်လာတာတွေ့ရပါတယ်ဒါကတော့ double standard လို့ခေါ်တာပေါ့နော်ဒီချိန်မှာဒေါ်ဆန်းစုကြည်တို့တခြားအကျဉ်းသားတွေအားလုံးကိုစစ်ကောင်စီကဘာမှဖြည့်ဆည်းပေးနိုင်ခြင်းမရှိသေးတဲ့အချိန်မှာသူတို့ရဲ့စစ်တပ်ကနိုင်ငံတော်ဘဏ္ဍာငွေတွေကိုဘုံသွားတဲ့သူတွေကိုကြတော့အခုအချိန်ထိVIP prisoner ဖြစ်နေသူတို့ရဲ့စစ်တပ်အချင်းထောင်တွေမှာပဲဆက်ပြီးတော့ကောင်းကောင်းမွန်မွန်ထားတယ်ဆိုတော့ဒါဒီစစ်ကောင်စီရဲ့အဲကြောင့်စစ်ကောင်စီရဲ့လုပ်ရက်ကိုမြင်မှာပေါ့နော်ဒါပေမဲ့အချုပ်ကျွန်တော်ပြောချင်တာကတော့စစ်ကောင်စီမှာဗိုလ်ချုပ်ကြီးမင်းအောင်လှိုင်ထိတ်ဆုံးမှရှိနေသေးတယ်ဘာအပြောင်းလဲကိုမှကျွန်တော်ထင်တယ်မျှော်လင့်လို့ရမှာမဟုတ်ဘူးကျွန်တော်တို့ဒေါ်ဆန်းစုကြည်ရွှေ့မရှိတိတ်ပြီးတော့အတွေးခေါင်ပြီးအိမ်မက်မက်နေစံမလိုဘူးလို့ကျွန်တော်ကတော့ထင်တယ်နံပါတ်3ပြောချင်တာကတော့မြန်မာပြည်သူလူထုကတော့ဒီနေ့အထိသူတို့သိပါတယ်နော်စစ်တပ်ရဲ့ကျေးဇူးကဒီနေ့ဒီချိန်ကြီးမူးလို့တော့ရှူစရာမရှိဘူးဆိုတာမြန်မာပြည်သူလူထုကသိပြီးသားဖြစ်ပါတယ်ဟုတ်ကဲ့ကွန်ဆာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က